နောက်ဆုံးသောကာလခရစ်တော်၏ဟောပြောချက်များတာဝန်တစ်ခုကိုထမ်းဆောင်ခြင်းနှင့်သက်ဆိုင်သောနှုတ်ကပတ်တော်များကောက်နှုတ်ချက်အချို့လူများသည်ဖယားသခင်၏အမှုကိုညီတို့ညီပုံကြုံတွေ့ခံစားရမည်ကိုမသိရှိကြသကဲ့သို့မိမိတို့၏တာဝန်များကိုထမ်းဆောင်ခြင်းတွင်ဖြစ်စေလက်တွေ့ဘဝတွင်ဖြစ်စေဖယားသခင်၏နှုတ်ကပတ်တော်များကိုညီတို့အတုံးပြုရမည်ကိုမသိရှိကြပေထိုသူများသည်တမန်တရားရရှိရန်နှင့်ဘဝတွင်ရင့်ကျက်မှုရရှိရန်စုဝေးပွဲများစွာသို့တက်ရောက်ခြင်းကိုအစဉ်သဖြင့်အားထားကြသည်သို့တော်လည်းဤအရာသည်လက်တွေ့မကြသကဲ့သို့ခိုင်လုံမှုမရှိသောအကြောင်းပြချက်တစ်ခုသာဖြစ်သည်ဖယားသခင်ဤနှုတ်ကပတ်တော်များတရားစီရင်မှုနှင့်ကြည်တင်ဆုံးမမှုများကိုကြုံတွေ့ခံစားခြင်းမှသာအသက်ကိုရရှိသည်ဖယားသခင်ဤအမှုကိုညီတို့ကြုံတွေ့ခံစားရမည်ကိုသိရှိသူများသည်၎င်းတို့ညီသည့်တာဝန်ကိုမဆိုထမ်းဆောင်ရပါစေမိမိတို့ဤတာဝန်များကိုထမ်းဆောင်သည့်အချိန်တွင်တမန်တရားကိုနားလည်နိုင်ကြပြီးလက်တွေ့လှုပ်ဆောင်နိုင်သည်ပြုပြင်ခြင်းနှင့်ဂိုင်တွဲဖြည့်ရှင်ခြင်းကိုလက်ခံနိုင်ကြသည်။တမန်တရားစစ်မှန်မှုထဲဝင်ရောက်နိုင်ကြသည်။သူတို့ဤစိတ်တဘောထားကိုပြောင်းလဲမှုကိုရရှိနိုင်ပြီးဖယားသခင်ဤစုံလင်အောင်ပြုခြင်းကိုခံနိုင်ကြသည်။အပြင်းကြီး၍တတ်တောင့်တတ်တာဖြစ်ခြင်းများကိုပို၍မှန်မောသူများကတာဝန်များကိုမှတ်ထမ်းဆောင်လိုပဲမိမိတို့ဤတာဝန်များထမ်းဆောင်သည့်အခါလေဖယားသခင်ဤအမှုကိုကြုံတွေ့ခံစားခြင်းမရှိပေဖယားသခင်ဤအိမ်တော်မှ၎င်းတို့အတွက်စုဝေးပွဲများတရားတည်တနာများနှင့်တမန်တရားအကြောင်းမိတ္တဟာယဖွဲ့ခြင်းများစီစဉ်ပေးရန်သာမပြီးနိုင်မဆုံးနိုင်တောင်းဆိုကြသည်ရလက်အနေဖြင့်10နှစ်သို့မဟုတ်နှစ်20ကြာယုံကြည်ကတရားတည်တနာများမရင်မတွက်နိုင်အောင်နာကြားပြီးသည့်နောက်တွင်တမန်တရားကိုနားလည်ခြင်းမရှိကြပေ။သို့မဟုတ်တမန်တရားကိုရရှိခြင်းမရှိကြပေ။ထိုသူများသည်ဖယားသခင်၏အမှုကိုညီတို့ကြုံတွေ့ခံစားရမည်ကိုမသိရှိကြပေ။ဖယားသခင်ကိုယုံကြည်ခြင်းသည်ညီသည့်အရာဖြစ်သည်ကိုနားမလည်ပေ။ပြီးလျှင်မိမိကိုမိမိသိရှိပြီးတမန်တရားနှင့်အသက်ကိုရရှိရန်ဖယားသခင်ဤနှုတ်ကပတ်တော်များကိုညီတို့ကြုံတွေ့ခံစားရမည်ကိုလည်းမသိကြပေထိုသူများသည်တာယာမှုကိုမှတ်မောပြီးတာဝန်များကိုကောင်းဆောင်ကြသည့်သူများဖြစ်သည်ထို့ကြောင့်၎င်းတို့ဤတာဝန်များကို၎င်းတို့ထမ်းဆောင်သည့်ပုံစံအတွက်၎င်းတို့သည်ဖော်ထုတ်ကာတာဝန်မှဖယ်ရှားရှင်းလင်းခြင်းကိုခံကြရသည်မိမိတို့ဤတာဝန်များကိုထမ်းဆောင်ခြင်းဖြင့်ရောင်ရဲစိတ်ရှိပြီးတမန်တရားလိုက်စားခြင်းကိုအလေးထားသူများအလုံးသည်မိမိတို့ဤတာဝန်များကိုထမ်းဆောင်သည့်အခါတွင်အသက်ဝင်ရောက်မှုအချို့ကိုရရှိကာဖောက်ပြန်ပျက်စီးမှုများပေါ်ပေါက်လာခြင်းတွင်လည်းမိမိကိုမိမိစင်ချင်းသုံးသက်ကြသည်ပြီးလျှင်မိမိတို့ဤတာဝန်များကိုထမ်းဆောင်စဉ်အခက်အခဲများကြုံတွေ့လာသည့်အခါတွင်ယတနာများကိုဖြည့်ရှင်းရန်တမန်တရားကိုရှာဖွေပြီးတမန်တရားကိုမိတ္တဟာယဖွဲ့ကြသည်နေ့အတန်ကြာမိမိတို့ဤတာဝန်များကိုထမ်းဆောင်ပြီးသည့်နောက်အမတ်တမဲဆိုသလိုတိတာသောဆုလက်များရိတ်သိမ်းရရှိကာအတွေ့အကြုံဆိုင်ရာတည်တည်ခံချက်အချို့ကိုပြောနိုင်သည်ဖယားသခင်ဤအမှုသူဤစိတ်တဘောထားတို့နှင့်ပတ်သက်၍သိမြင်မှုအချို့ရှိလာကြသည်ထို့သောဖြင့်သူတို့ဤအသက်စိတ်တဘောထားတွင်လည်းအပြောင်းအလဲများဖြစ်ပေါ်လာပေသည်လက်ရှိတွင်နေရအနက်အပြားမှအတင်းတော်များသည်ဆိုးရုပ်တော်သူများပ
ပြက်လို့ပြက်စီလို့သူများနေအနောက်အရှံများကိုဖြစ်ပေါ်စေသောသူများကိုဖေရှားရဲ့ကြိုးစားနေကြသည်အများအားဖြင့်ကြံရှိသည့်သူများမှာမိမိတို့၏တာဝန်များကိုထမ်းဆောင်ရတွင်မလျှော့တန်လုံနိုင်သူတစ္ဆာဆောင်တိမှုအတိုင်းအတာတစ်ခုအထိရှိသူနှင့်ယတနာများကိုဖြည့်ရှင်ရန်အတွက်တမန်တရားရှာဖွေခြင်းကိုအလေးထားသူများသာဖြစ်၏ ထိုသူများသည်သူတို့၏တည်တည်ခံချက်တွင်အခိုင်အမာရပ်တည်နိုင်သောလူစားမျိုးဖြစ်သည်။တင်းတို့သည်လက်တွေ့ဘဝနှင့်တင်ထန်းဆောင်တိတာဝန်များတွင်ဖရာသခင်၏နှုတ်ကပတ်တော်များကိုကျင့်သုံးဖို့တင်ယူကြရမည်ဖြစ်သည်။ထိုနှုတ်ကပတ်တော်များကိုလက်တွေ့လှူဆောင်ပြီးအသုံးပြုကာထိုနောက်တွင်ပြဿနာနှင့်အခက်အခဲများကြုံတွေ့လာခြင်းတွင် ရှင်တို့ကိုဖြည့်ရှင်ဖို့တမန်တော်ကိုရှာဖွေလော့သူအပြင်တင်ဤတာဝန်များကိုထမ်းဆောင်သည့်အခါတွင်ဖယားသခင်ဤရည်ရွယ်ချက်များကိုအလေးထားရန်တင်ယူရမည်ဖြစ်ပြီးတမန်တော်ကိုလက်တွေ့လှူဆောင်ခြင်းနှင့်ကိစ္စတိုင်းတွင်အမှုအရာများကိုစီမင်းများနှင့်အညီကင်တွယ်ဖြည့်ရှင်ရန်ကြိုးစားအားထုတ်ရပေမည်။ ဖယားသခင်ကိုချစ်ခင်ရန်လက်တွေ့လှူဆောင်ခြင်းကိုသင်ယူပြီးဖယားသခင်ကိုချစ်မြတ်နိုးသောစိတ်နှလုံးဖြင့်သူ၏ဝင်ထုတ်ဝင်ပိုးများကိုအလေးထားကဖယားသခင်ကိုစိတ်ကျေနပ်အောင်ပြုလုပ်နိုင်သည့်အခြေအနေအထိရောက်ဖို့သင်ယူရမည်။ထို့သို့သောသူတားလျှင်ဖယားသခင်ကိုအမှန်တကယ်ချစ်ခင်သောသူဖြစ်သည်။ဤသို့လက်တွေ့လှူဆောင်ခြင်းအပြင် တင်တို့ဒီဓမ္မတရားကိုအပြည့်အဝနားမလည်တည်တိုင်အောင်တင်ဤတာဝန်များကိုထမ်းဆောင်နိုင်စေဖြစ်မည်။ပြီးလင်တင်တို့ဤအလေးမထားမှုများနှင့်ဝိကျေတန်းကြီးလှူဆောင်မှုများကိုဖြည့်ရှင်းနိုင်ုံတင်မကတင်ဤတာဝန်များကိုထမ်းဆောင်သည့်အချိန်တွင်လေဖယားသခင်ကိုချစ်ခင်ရန်ကြိုးနှုတ်နာခံတတ်ရန်နှင့်စိတ်ကျေနပ်အောင်လုပ်ပေးရန်တင်ယူနိုင်သည်။ ဤသည်မှာအသက်ဝင်ရောက်ခြင်းဤသင်္ကန်းစပင်ဖြစ်သည်။ကိစ္စတိုင်းအတွက်ဤနည်းအတိုင်းတမန်တော်ကိုလက်တွေ့လှူဆောင်နိုင်ပြီးစီမင်းများနှင့်အညီပြုမှုနိုင်ပါကတင့်တီတမန်တော်စစ်မှန်မှုထဲသို့ဝင်ရောက်နေခြင်းဖြစ်ပြီးအသက်ဝင်ရောက်မှုကိုရရှိလိမ့်မည်။တင့်ဤတာဝန်များကိုထမ်းဆောင်နေရင်ညီမြအလုံများနေသည်ဖြစ်စေ အသက်ဝင်ရောက်မှုဤအတိအပွင့်များအသက်တာရှိကြီးထွားရင်ကျက်မှုတို့ကိုတင်ရရှိသောအခါနှင့်ဖယားသခင်ဤစီစဉ်ညွှန်ကြားခြင်းများနှင့်ကြိုတင်စီစဉ်မှုများထံကြိုးနှုတ်နာခံနိုင်သောအခါတင်ဤတာဝန်များကိုထမ်းဆောင်ရတွင်ပျော်ရွှင်မှုကိုတင်တွေ့လိမ့်မည်။တင်မြမြအလုံများနေပါစေ။ပင်ပန်းနွမ်းနေခြင်းကို တင်ခံစားရလိမ့်မည်မဟုတ်ပေ။တင်စိတ်နှလုံးထဲတွင်ငြိမ်သက်ခြင်းနှင့်ပျော်ရွှင်ခြင်းတို့အမြင်ရှိနေလိမ့်မည်ဖြစ်ပြီး။အထူးသဖြင့်စိတ်ချမ်းသာပြီးစိတ်တည်ငြိမ်ခြင်းကိုခံစားရလိမ့်မည်။မြည်သည့်အခက်အခဲပေါ်ထွက်လာသည်ဖြစ်စေ။တမန်တော်ကိုတင်ရှာဖွေသောအခါတန်ရှင်တော်ဝိညာဉ်တော်သည်တင့်ကိုညံ့အလင်းပေးပြီးလမ်းညွှန်ပေးလိမ့်မည်။ ထို့အခါတင့်တီဖယားသခင်၏ကောင်းကြီးကိုရရှိလိမ့်မည်။ထို့အပြင်တင့်တာဝန်များကိုထမ်းဆောင်သောအခါတင့်အလုံများသည့်ဖြစ်စေမများသည့်ဖြစ်စေအခအားလျော်စွာတင့်တော်တော်လေ့ကျင့်ခန်းများနှင့်တင့်တက်လျောက်ပတ်သောကျမ်းမာကြံ့ခိုင်ရေးလှူရှာမှုများတွင်ပါဝင်လှူဆောင်ဖို့အရေးကြီးသည်။ဤအရာကသွေးလေပတ်ခြင်းကိုအထောက်အကူပြုသည်။ မြမသောဆွမ်းအားအနှစ်အထားများကိုထိန်းသိမ်းရာတွင်ကူညီပေးပြီးအလုံကြောင့်ဖြစ်သောယောဂအချို့ကိုကာကွယ်ရာတွင်ထိရောက်နိုင်သည်။ဤသည်ကတင့်တာဝန်များကိုကောင်းစွာထမ်းဆောင်ခြင်းအတွက်အလွန်ကောင်းကျိုးဖြစ်စေသည်။ထို့ကြောင့်တင့်တာဝန်များကိုထမ်းဆောင်သောအခါတင့်တီသင်ခန်းစာများစွာရယူနိုင်ပါက တမန်တော်များစွာအကြောင်းနားလည်ခြင်းကိုရနိုင်ပါက
ဖယားသခင်ကိုအမှန်တကယ်သိနိုင်ပါကထို့ပြင်နောက်ဆုံးတွင်ဖယားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ကျဉ်နိုင်ပါကတင်ဒီသူဤရည်ရွယ်ချက်များနှင့်လုံးဝကိုက်ညီလိမ့်မည်ဖယားသခင်အတွက်ချစ်ခြင်းကိုတင်ရရှိနိုင်ပါကသူအတွက်သက်တည်ခံနိုင်ပါကထို့ပြင်ဖယားသခင်ဤစိတ်နှလုံးအလိုဆန္ဒတို့နှင့်တညီတညွန့်တီးဖြစ်ခြင်းကိုရရှိနိုင်ပါကသူကြောင့်ဆုံးလင်းစေခြင်းခံရသောလမ်းကြောင်းကိုတင်တီလျှောက်နေခြင်းဖြစ်သည်ဤဒီမှာဖယားသခင်ဤကောင်းကြီးပေးခြင်းကိုခံရပြီးသောလူတဦးဖြစ်ပြီး၎င်းသည်မယုံနိုင်လောက်အောင်ကောင်းကြီးခံစားရသောအရာတစ်ခုဖြစ်သည်တင်တီဖယားသခင်အတွက်တင့်ကိုတင်ရိုးသားစွာအသုံးခံပါကတင်တီသူထံမှအရှံပဲဖြစ်သောကောင်းကြီးများကိုတီချပေါက်ရရှိလိမ့်မည်ဖယားသခင်အတွက်မိမိတို့ကိုယ်ကိုအသုံးမခံသောသူများနှင့်မိမိတို့ဤတာဝန်များကိုမထမ်းဆောင်သောသူများသည်တမန်တော်ကိုရနိုင်သလောသူတို့သည်ကေတင်ချင်းကိုရရှိနိုင်သလောပြောဖို့ခက်သည်ကောင်းကြီးများအားလုံးကိုလူတဦးဤတာဝန်များကိုထမ်းဆောင်ခြင်းနှင့်ဖယားသခင်ဤအမှုတော်ကိုတွေ့ကြုံခြင်းတို့မှသင့်သာရနိုင်သည်လူတဦးသည်ဖယားသခင်ဤအမှုတော်ကိုမြည်သို့တွေ့ကြုံရမည်ကိုသိချင်းသည်၎င်းတရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းစံတတ်ခြင်းများနှင့်စစ်ဆေးခြင်းပြည်လင်ပြုပြင်ခြင်းတို့ကိုမြည်သို့တွေ့ကြုံရမည်ကိုသိချင်းသည်၎င်းလူတဦးဤတာဝန်များကိုထမ်းဆောင်ခြင်းလုပ်ငန်းစဉ်တွင်ပါဝင်လေသည်ဤသည်တို့မှာကောင်းကြီးခံစားရရန်အထိုက်ဆုံးသောအရာများဖြစ်သည်လူတဦးသည်တမန်တရားကိုချစ်မြတ်နိုးပြီးလိုက်စားနေသည်များကာလပတ်လုံးနောက်ဆုံးတွင်တမန်တရားကိုရလိမ့်မည်မိမိ၏အသက်စိတ်တဘောထားကိုပြောင်းလဲလိမ့်မည်ဘုရားသခင်၏လက်ခံမှုကိုရလိမ့်မည်ပြီးလျှင်သူ၏ကောင်းကြီးပေးခြင်းကိုခံရသောသူတဦးဖြစ်လာလိမ့်မည်လူအချို့သည်မိမိတို့၏တာဝန်နှင့်သက်ဆိုင်သောလုပ်ငန်းစဉ်တွင်ကိစ္စများသူတို့အပေါ်ကျရောက်လာသောအခါတမန်တရားကိုမရှာဖွေကြကိုယ်အယူအဆနှင့်ကိုယ်စိတ်ကူးနှင့်ကိုယ်အစဉ်သဖြင့်နေထိုင်အသက်ရှင်ကြသည်ပုဂ္ဂိုလ်ရေးနှစ်သက်မှုများအတိုင်းကိစ္စများကိုပြုလုပ်ကြပြီးသူတို့၏ကိုယ်ပိုင်အလိုဆန္ဒအတိုင်းကြိုးကြောင်းမမြင်ပြုမူကြသည်ရလက်အနေဖြင့်အမှုကိစ္စများစွာကိုသူတို့အမှားလုပ်ကြပြီးအသင်းတို့ဤအလုပ်ကိုနှောက်နေစေသည်ပြုပြင်ခြင်းကိုရင်ဆိုင်ရသောအခါသူတို့သည်ဓမ္မတရားကိုလက်မခံကြသေးပဲသူတို့ဤသစ္စထိုးလုပ်သည့်မစင်မကျင်လုပ်သည့်အပြုအမှုကိုဆက်လုပ်ကြသည်အကျိုးဆက်အားဖြင့်သူတို့သည်တန်ရှင်တော်ဝိညာဉ်တော်ဤအမှုတော်ကိုဆုံးရှုံးကြပြီးဖယားသခင်ထံသူတို့ဤယုံကြည်ခြင်းသည်မရှင်မလင်းဖြစ်လာကအမောင်ထုထဲတွင်ပိတ်မိနေလေသည်လူအချို့သည်ကြောကြားမှုနှင့်အမျက်အစွန်းတို့ကိုနှစ်သက်ကြပြီးအဆင့်အတန်းကိုလိုက်စားကြသည်ဖယားသခင်ဤရည်ရွယ်ချက်များကိုထဲ့သွင်းစဉ်းစားခြင်းမရှိဘဲသို့မဟုတ်သမတရားအကြောင်းမိတ္တဟာယပြုခြင်းတစ်ခုကိုမျှလက်မခံပဲဤကိစ္စများနှင့်သူတို့ဘာသာအလုံများနေကြသည်နောက်ဆုံးတွင်သူတို့သည်ထုတ်ဖော်ခံရပြီးဖေရှားရှင်းလင်းခြင်းခံရကအမောင်ထုထဲတို့လဲပြူကျသွားကြသည်ယုံကြည်သူအချို့ကဖယားသခင်ဤလူစားတိခံယူခြင်းကိုအတိအမှတ်ပြုကြသည့်တိုင်သူတို့ဤစိတ်နှလုံးများထဲတွင်သူတို့ဒီကောင်းကင်ဘုံဆိုင်ရာဖယားသခင်နှင့်ဖယားသခင်ဤဝိညာဉ်တော်တို့ကိုသာယုံကြည်နေကြစေဖြစ်လေသည်သူတို့တွင်လက်တွေ့ကြသောဖယားသခင်အကြောင်းအယူအဆများအမြင်ရှိကြပြီးသူတို့ဤအစ်စ်အမတ်အရှိအတိုင်းကိုနားလေတဘောပေါက်မြည်ကိုစိုးရွံ့ရင်သူတို့ဤစိတ်နှလုံးများသည်သူနှင့်ပတ်သက်၍တတိထားကာကွယ်ကြသည်
အချိန်တိုင်းတွင်ဖယားသခင်ကိုသူတို့ရှောင်ကျင်ကြသည်ပြီးလင်သူကိုသူတို့မြင်ကြသောအခါသူသည်လူစိမ့်တဦးဖြစ်ပြီတကယ်သို့ကြည်ကြသည်ရလက်အနေဖြင့်နှစ်ပေါင်းများစွာကြာအောင်ယုံကြည်လာခဲ့သည့်တိုင်သူတို့သည်ဘာမျှမရရှိခဲ့ပဲသူကိုယုံကြည်မှုအနှဲငယ်များပဲမရှိကြပေသူတို့သည်မယုံကြည်သူများနှင့်မြည်သူများမချာနာချေဤဒီမှာလုံလုံသူတို့တမတရားကိုမလိုက်စားသောကြောင့်ဖြစ်သည်လူအချို့သည်လက်တွေ့ကြသောဖယားသခင်ကိုအမြဲမြင်တွေ့လိုကြသည်သူတို့သည်ဖယားသခင်စိတ်ကြည်နက်စေဖို့ကိုတောင်းတကြပြီးသူအားသူတို့ဤအစစ်အတန်းကိုမြင့်တင်ပေးစေလိုကြသည်သို့မှသာသူတို့သည်အသင်းတော်တွင်သူတို့ဤဩစာအာဏာသုံးနိုင်မည်ဖြစ်သည်ရလက်အနေဖြင့်သူတို့ဤမယိုသားမှုပွင့်လင်းခြင်းမရှိမှုဖယားသခင်ဤမျက်နှာရိပ်မျက်နှာကဲကိုတောက်လျှောက်လေလာစောင့်ကြည့်နေမှုနှင့်သူဤဆိုလိုရင်းနှင့်ပတ်သက်၍ထင်မြင်ချက်ပေးခြင်းတို့ကြောင့်ဖယားသခင်ဤပြစ်ပယ်ခြင်းကိုသူတို့ခံရတော့သည်ဖယားသခင်သည်ဤကဲ့သို့သောလူများကိုမြင်ဖို့စံတမရှိတော့ပေဖယားသခင်ကိုဤလူများယုံကြည်ခြင်းဤရည်ရွယ်ချက်မှာအပေနီဖယားသခင်သည်ဤ၍ဤများများပြသောတမန်တော်များကိုဟောပြောထားပါလျက်နှင့်သူတို့ကအပေကြောင့်ဖယားသခင်ကိုစစ်စေနေရသေးသည်။အကယ်၍သူတို့သည်ဖယားသခင်ကိုယုံကြည်ပါကအဘယ်ကြောင့်တမန်တော်ကိုမလိုက်စားသည်။သူတို့သည်အဘယ်ကြောင့်ကြော်ကြားမှုအမျက်အစွန်းအစစ်အတန်းအကျိုးအမျက်များနှင့်အရေးတာမှုတို့ကိုအမြဲရှာဖွေနေကအမြဲရည်မှန်းချက်ကြည်ပြီးလိုချင်တောင်းတနေရသည်။ဖယားသခင်ကိုယုံကြည်ရတွင်မလိုမုံထားသောကြံရွယ်ချက်များကိုသူတို့တို့ထားကြပြီးလူများကသူတို့ကိုနားလည်ရခတ်သည်ဟုမြင်ကြသည်ဤအရာများအားလုံးသည်မယုံကြည်သူများဤအပြုအမူများဖြစ်ကြသည်အတိအကျဆိုရလျင်ဖယားသခင်ကိုယုံကြည်တော်လဲတမန်တော်ကိုလက်မခံနိုင်သောသူမြည်သူမဆိုသည်မယုံကြည်သူတဦးဖြစ်သည်တမန်တော်ကိုလိုက်စားသူများသူတို့ဤတာဝန်များကိုကောင်းစွာထမ်းဆောင်ဖို့အားထုတ်သူများနှင့်ဖယားသခင်ကိုကြည်နှက်စေဖို့လိုက်စားသူများသာလျှင်ဖယားသခင်ထံယူသားသောယုံကြည်ခြင်းရှိကြပြီးသူဤလက်ခံမှုကိုရနိုင်ကြသည်ယခုသင်တို့ဤအသက်တာတွင်ကုန်လွန်သွားသည့်နေ့တိုင်းနှင့်နေ့တိုင်းသည်တန်ဖိုးရှိသည်ဤတန်ဖိုးတီမြည်သည့်နေရာတွင်တည်ရှိသည်။ဖန်ဆင်းရှင်ဤရှိတော်မောက်သို့လူတဦးလာရောက်ပြီးဖန်ဆင်းခန့်တဦးအနေဖြင့်မိမိဤတာဝန်များကိုထမ်းဆောင်၍ဖန်ဆင်းရှင်ထံမှတမန်တော်ကိုရရှိသောအခါဖယားသခင်ဤအမြင်တွင်ထိုသူသည်အသုံးဝင်လာသည်ဖယားသခင်ဤစီမံခန့်ခွဲမှုအစီအစဉ်အတွက်သင်ဤနှိမ်ချသောအာထုံမှုများကိုဖြည့်စီပေးခြင်းသည်သင်အသက်တာဤနေရက်တိုင်းကိုတန်ဖိုးရှိအောင်လုပ်ပေးသည့်အရာဖြစ်သည်မဟုတ်လောဤဒီမှာအသက်တာဤနေရက်တိုင်းဤတန်ဖိုးဖြစ်ပြီး၎င်းသည်အဖိုးထိုက်တန်သည်အကယ်၍သင်အသက်တာဤနေရက်တိုင်းတွင်ထိုကဲ့သို့သောတန်ဖိုးရှိပါကသင်တာဝန်များကိုထမ်းဆောင်သောအခါတွင်အနှဲငယ်ဆင်းရဲဒုက္ခခံစားရခြင်းသို့မဟုတ်နာမကျန်းဖြစ်ခြင်းမှအပေအရေးနီးလူများသည်ဇောတကမသက်သင့်ချေဖယားသခင်ဤမျက်မှောက်တော်တွင်ရှိခြင်းဖြင့်လူများသည်များစွာရရှိပြီးဖြစ်သည်သူတို့သည်မမြင်ရသောကျေးဇူးတော်နှင့်ကောင်းကြီးများအပြင်သူတို့စိတ်ကူးနိုင်ပြီးမြင်နိုင်သမျှအရာအလုံးကိုကြော်လွန်သည့်မ
mình nhìn vào đó quay cả bên trên chỗ cô biểu mũi cha đi lưu nhà đi nhà xóa nhà xí bị phết đi ta mình nhà nằm bên trên phết trên ở chỗ nhà đi ở bên ở yên nhỉ chỗ ở nhà đi lưu nhà tên như tên đi tên gan sao mà hậu lo ở kế vui nằm bên trên phết trên mà trên sen lưu trợ ưu đi tâm mà trên nhà cô nà lên này bà cả thầy nhà tất khen thần chỗ nó nà khen trên cô nhà này đi tôi cố xây chế nà áo lông này bà cả chỗ ở nhà thì trụ thầm mà nào thẹt cao chi được khụp thiệt thì mà hậu lo các bà bố sĩ ngồi xa nơi cha tổ tôi nhớ ở cha truyền cha mà ý sáng nhà anh ấy nghe nào mà chẳng biết trên cô mà trông phụ tù nhị tu sĩ tên nhị tu lô truyền do cả trực khu sĩ nề bà cả nhị tu cả cái yếu sai tên nhị nhị tu cảm nhận cái yếu mà sai nhị tu cảm nhận mà mê chê bị lên tu lô cô à mà khăn bê nhị tu trái yếu nhạc mà sĩ bê phải à anh cho sĩ tạo viên nhạc cô trang sáng tổ tên trụ truyền à mà khăn sĩ tên lô thầy ạ tất khen ạ trẻ, tù rô gô tù rô, yô ta xoá ạ tông khẳng tố tù ạ lông trô truyền, ạ mạ khẳng sĩ chá bì, tù ị gàng chì mẹ gô yá sĩ chá tì. Nhi tì ạ mạ khẳng nhô gô, tên trô miền bì, tất trị biểu chá tà nì. Chân hô đi, kà bà chì ị sô yô đò yì bàn xá mù mẹ ị luân mù chên tù mù hô, ạ sĩ khá chên gô mạ khẳng yá rô bà. Bà đà đà yà mẹ sĩ tù mẹ yì ảnh nài chìm bò chà chìm nè ảnh đà yè bìu chìm tù gù chân nâu sàng phê kè bì. Bì lì, ảnh yà khát đình đùn phá yà đà kì yì quê gà bì chìm nè gàng chì tù xì nè đì. Ả xìn nì đò nà gà chì yì phán xì chìm tù mà hò nè xè nhìn bàn chìm tù gù chân nâu khán yà đò mì mà hò bà. Phá yà ảnh đò đùn chân nâu nì thay bà mì. Ả chà nhì ạ gù mò nà mà mẹ nè ở bên anh là bao tin sát sanh ba mi, bì lên, chân nó y sinh là lồng đi, nhìn tất cả biểu chuẩn bị đi nhìn nề lại mi, chân nó đi nề sinh nề đại, phải ăn nước bắp đậu cũ sa đậu bì, tao mà thấy cô mấy đứa hài à biểu ba mi, bì lên chân nó y sinh là lồng đi, bò uy đậu ba lá lại mi, tao mà thấy cô nã lại bì đi nấu bánh đùi, chân nó y sinh là lồng đi, ở thu được phe biểu chuẩn đi. Chân nâu y huynh nhìn đi, lươn lạc chân nê lươn mẹo chân đô gô yá xì bì. Sô yô gà lê xa đạt đò lưu mẹ y, lê xa chân tô mà hậu. Tâu khá bê chân đô gô chân nâu mạ khá yá rô bà. Thô biên, thay á đạ khen y quê gà bê chân nê gàu dì mẹ gô mẹ mẹ tùy bì nào đuyên. Chân nâu đi, bê ăn đề yè mẹ chân nâu ạ bò chá yào lá đô ạ khá mạ chào yôn rô bà. Chân nâu y xê nà lông đi, tì nhì nì bì, nhìn chân mù gù khán giá yà bà đi. Anh à gà đuyên, chân nâu ý ạ chì khán lù ạ chà mẹ gù phía xì nài chân xì mì xì nì. Chân nâu ô miên là đò ạ khá chân nâu ạ đuệ. Tà sông đù ưu gà thao bàn chân xì mì xì đù kê đù đò, kê xà mẹ nì bắt đà đò. Số yên bù bàn mù mẹ gù chân nâu bì phê thà lại đi. Phá yà đà khen ý mẹ mạo đò đuyên nì thai chân đi. Sẽ mẹ đó gạo dì nì, biểu xuyên chân đô phía bà đi. Tên đô yếc khu mì xa nì đô ạ yà đi ạ lô nè bà đi. Tô đô chì mà đô kè bê chì chà yào bì tì nào truyền. Tên đô đi kê xà mẹ xoà gô, xin xin lên lên nà lê bì, tì mẹ nà lê mì. Ý ạ yà ạ lông đi phá yà tà khen ý quê kà bê chân nè, tù ý gạo dì đô phía đi. Lê xì truyền tên đô đi, đã khá trái yàm tiêu biến chân gồ tùy chồng bì. Sơn tất chân mẹ nè sư sư chân trù gồ cho phía yà tổ lê. Đã khá trái yàm phá yà tất khen ý trái yà sư yên chân nè tiết trên sống mà chân trù gồ tùy chồng yà bì. Tù nô cơ bạch rộm nhà chào sư thị khá yà tổ lê. Ý thị mà kê trên chân yà sư chân nè sông lên sư chân khá yà chân trù nè tất sáng trò sư yên trọc khá phía tì. Yên thì, bà ra trái mất sĩ tù mẹ y,
sinh yê trâu khá nè mất trù bì. Ây yê ít chì sông kê xà mà, phải yá ảnh trò truyền tình yê trao nguyên nhà gô thân sáng chèm phiền. Tình tì ạ tàu nguyên trò phân sinh khen trật ưu phía lạ bì. Trang bố xì yuê ạ trây bè xì tò bó hà trật cư gô, sinh tàn nì thai lạ chèm phía tì. Lưu xà tì nè xà trang ạ trật ạ tà xìm yê ạ xà. Tàm ạ tì yá lại xà bố ạ trật nè. พญาทခင်ကိုစိတ်ကျေနပ်အောင်လှုပ်ဖို့အတွက်တင်းရှင်းတန်နေထိုင်သည်တင်းဤတာဝန်များကိုထမ်းဆောင်ရလမ်းကြောင်းတွင်တမတရားများစွာနှင့်ဖျားသခင်ဤရည်ရွယ်ချက်များအကြောင်းနားလည်မှုကိုသင်ရသည်ဤဒီမှာအဖို့အထိုက်တန်ဆုံးသောအရာတစ်ခုဖြစ်သည်တမတရားကိုသင်နားလည်ပြီးသည့်နောက်တွင် သမတရားစစ်မှန်မှုထဲသို့ဝင်ရောက်နိုင်ပြီးသမတရားကိုသင်၏အသက်အပြည့်ရရှိပြီးဖြစ်သည်ဖယားသခင်၏မျက်မှောက်တော်နှင့်အလင်းထဲတွင်သင်နေထိုင်နိုင်လိမ့်မည်သင်သည်ယခုသင်၏တာဝန်များကိုနေစဉ်နေတိုင်းထမ်းဆောင်နေပြီးသင်အသက်ရှင်နေထိုင်သောနေ့ရက်တိုင်းတွင်ရင်၏ဆုလက်များနှင့်တန်ဖိုးတို့ရှိသည် တမတရားကိုလည်းတင်ရပြီဖြစ်ပြီးဖယားသခင်၏မျက်မှောက်တော်တွင်တင်နေထိုင်သည်ဤဒီမှာအာမခံရှိခြင်းမဟုတ်လောဤအာမခံသည်အပေနီစာတန်ဤအဖမ်းမခံရခြင်းဖြစ်ပါသည်စာတန်ဤအဖမ်းမခံရခြင်းအပြင်ပိုရွေ့ပင်အရေးပါသောအရာသည်အပေနီ ဖယားသခင်ကတင့်ကိုလူသားတအူးအဖြစ်ဖန်ဆင်းပေးခဲ့ပြီးတင့်ဒီယခုအခါတွင်တင့်ဤတာဝန်ကိုထမ်းဆောင်နိုင်သည်သူဤရည်ရွယ်ချက်များကိုနားလည်နိုင်သည်တမတရားစစ်မှန်မှုရနိုင်သည်သူဤလမ်းခရီးကိုလက်လျှောက်နိုင်ပြီးသူဤရည်ရွယ်ချက်များအတိုင်းနေထိုင်နိုင်လေသည်ဖယားသခင်ကတင့်ကိုလက်ခံပြီးထိုအရာသည် တင့်ဤအာမခံနှင့်ဖယားသခင်ဤဖြည့်စီခြင်းကိုတင့်ခံရမည်မဟုတ်ဟုသည့်အာမခံဖြစ်သည်ဤဒီမှာတင့်အသက်ဤအရင်အနည်းဖြစ်သည်မဟုတ်လောဤအရာများမရှိဘဲဆက်လက်၍အသက်ရှင်နေထိုင်ဖို့တင့်တွင်အရေးအချင်းပြည့်မည်သလောလူတအူးသည်ဤအရေးအချင်းကို မိတို့ရရှိနိုင်သည်။၎င်းမှာဖန်ဆင်းခံတူဤတာဝန်များကိုထမ်းဆောင်နိုင်ခြင်းအပြင်ဖယားသခင်ဤရည်ရွယ်ချက်များကိုဖြည့်ဆည်းနိုင်ခြင်းအပြင်သူဤလမ်းခရီးကိုလိုက်လျှောက်နိုင်ခြင်းအပြင်တာမကတမန်တော်ရာစစ်မှန်မှုကိုရရှိခြင်းအပြင်ကြီးလင်ဖယားသခင်ဤနှုတ်ကပတ်တော်ကိုလူတအူးဤအသက်အပြည့် တပေါ်ထားခြင်းအဖြစ်မဟုတ်လောဤအရာများကြောင့်တင်တီတုကိုကိုယ်ွယ်နိုင်ပြီးသူဤအမြင်တွင်တင်တီပြည့်စုံလုံလောက်သောဖန်ဆင်းခံတအူးဖြစ်သည်ဖယားသခင်သည်တင့်အားဖြင့်ပျော်ရွှင်ကြည်နူးခြင်းမရှိဘဲညီတို့များနေနိုင်မည်နီဖယားသခင်ကဖြည့်စည်းလိုသည့်လူများမှာညီတို့နီ သူတို့ဒီညီသည့်ဖန်ဆင်းခံမျိုးဖြစ်သည်။မကောင်းမှုပြုသူများဖြစ်ပါသည်။မကောင်းမှုပြုသူမြည်သူမဆိုသည်ဖယားသခင်ကိုခုခံနေခြင်းဖြစ်ပြီးသူကိုရန်လိုကြသည်။သူတို့ဒီဖယားသခင်၏ရန်သူများဖြစ်ကြပြီးပထမဆုံးဖြည့်ဆည်းခြင်းခံရမည်သူဖြစ်လိမ့်မည်။အစစ်အတန်အတွက် ဖယားသခင်နှင့်အန်တုဖက်ပြိုင်သောအန်တီခရစ်များမယုံကြည်သူများတမန်တော်ရာကိုအလွန်အမင်းမနစ်မြှုပ်သူများဖယားသခင်ကိုယံလိုသူများတမန်တော်ရာကိုမလိုက်စားဘဲအစုံအထည်သူ့ကိုစံကျင်သူများနှင့်ဖန်ဆင်းခဲ့များအဖြစ်သူတို့၏တာဝန်ကိုအတိုင်းအတာတစ်ခုခုအထိမထမ်းဆောင်နိုင်သူများသည် ဖယားသခင်ကဖြည့်စည်းလိုသောလူများဖြစ်သည်။
มิมิดูอีจาวิมยาโกมัดแทนสองโตลูกอโจดีไม่ยอมจีดูมยาพิจารดีอาจารย์ลูกมยาดีมิมิดูอีจาวิมยาโกแทนสองโตยาเลอาเซนจะเพียงวิจิตรเจริญเจริญจารดีมะก้าวบุลโภเนอันเอาอาเซียพิเศษผู้ด้านในจับยี พยาธิเข่งกูคู่แข่งกับสังจินจ่าดีถูกเกตุโตลูมยาโกพยาธิเข่งอีอันเนียนจวนที่ส่งลงเล่าโตพันเซนแคมยาอพีไม่อยู่เช่นแข่งยาในตลอดมาพี่ส่งมาลงเล่าตัวอพีไม่อยู่เช่นแข่งยาโตพันเซนแคมยาอพีน่าส่งยาเลมานี่ที่อยากพิจารณาเลยมีนี้ แม่อยู่เช่นแข่งยาตัวพันเซนแข่งยาอีอัตตาจามยาจวนจามผู้ชีตโลจะนกอีอัตตาจามจวนจามผู้ชีดีจะนกอีอัตตาจามเพียงกางตัวกิสามยากูจะนกลงในตีหูตุรุเทงกางเทงจามีพยาตะเข่งอีอันเนียจวนพันเซนแข่งยาอพี ตุรุอีเอเชคันจาวิงโกเปลีตุรุมาแทนสาวนายจ้าไปตุรุอีจาวิงโกปีปีวาวาตุรุมาแทนสาวนายปากาตุรุอีอัตตาดีเชนเจนในไทม์พูไทยแดนตลอดตุรุอีพิจิมูจวนจามพูชีตลอดตุรุอีพิจิมูจวนจามพูมาชีปากาพยาตะเข่งกาตุรุโก โลเชนิเซพิตโลพยาธิเข่งกานี่ที่อายาโกเล่าเลยมีนี้ตูดีตูรุโกเพชาเชนเลนเลยมีปอดีโตอมุกิสามยาโกเบโตเพชาเชนแค่ยาเลยมีปีเลมัตเตนเชนโตนัสโอมยาเนโซโยโตวิญญาณยาแทนโตและเลเปอเชนโกแค่ยาเลยมี เปลี่ยนทางจีเลโตอมุกิสามยาจวนมูอพยพจากเปเชงโกขันยาเลยมีเพียบีปูยุ่ยเป็นเปลี่ยนทางจีเลโตอมุกิสามยาจวนเทียสีเชนโตใส่ยาเลยมี